लाजी बाओ अम्मा जी ए चनो टेदी रिया लसा पी छोदला ममे ने नेने ला वे दो बाओ ओ सिन टेदी रिया ती लाइट आ मेले ममे ते उ ठने दिलौ ញ ने अती रे ओ जेबो पो ने याव ये ना मवे नाई माऊ जेसु बा अम्मा ई नाउ ले ला आ पे बाओ चनो टेदी रिया अकाउ सों मे नो मैसुए दिने मोयन ज्वा रे नो अतीरे ले पूजा दला ममे ने खम्या अतीरे जा रो बालो डलाव काउ मी मै वेन नि यारा ले मैसुए छिन छिन मो अमन टाइ ब्यो प्या मे पूदत सी ये जेसु जोंग बो अरा डगे स्वन ने नो नाउ या दी जा यिन तोंग जी सान मा नाउ न पत सो यिन टे दी खू आ मे या दी बे अगु चें पूदत सी फ्यान यिन असै यान पिन मा बो बा मा म फिप बाउ टे दी रे या नी ये बी छो नी लेइ मे बदु मा म ती बाउ पी रो अडी टे दी रे ओ नी या अनन पू या रा ले तलों नलों लाउ सा यों ने रो फौ दे रे बा मा म फिप तवा बाउ अजे जी रा खम्या ये टे दी रे या ल ने यिन बदु म सो वे जिन मा बे ले बे फिप म ले मा फौ दे रे ओ कलेन कचिन नी ने दुख म पे जिन बाउ टाइमे गा दिलो मा म लौ यिन ले मि ओसा अलौ तमा सिय ने म्यूजि फू रि अट्वा अच्वे टिन तवा लेमे ओदा सिओ दिनी अपी फ्या मे नो ဒီနေ့နောက်ဆုံးအခေါက်မှာတီးထွက်ကောင်းလို့တော်သေးတယ်ဟာအလုံးဘာဖရားကြီးကျမတို့သမီးစိုက်ပျိုးရေး channel ကတဲသီးတွေသွားစားမိတယ်လေဘုဒ္ဓစီရီအများကြီးစားမိပြီးအဆိပ်ပြီးသွားတယ်လို့ဆရာဝန်ကပြောတယ်။ဒီလိုအဆိပ်ရှိတဲ့တဲသီးတွေကြောင့်လူတွေဘလောက်တောင်ဒုက္ခရောက်လိုက်မလဲနော်။အမျက်အစွန်းလေးနည်းနည်းကိုမှတ်ပြီးငါသမီးလေးကိုဒုက္ခပေးမိပြီ။တော်သေးတယ်ဒါတွေကိုမရောက်ရသေးလို့ဘုဒ္ဓစီမတုံးပဲတဲသီးကောင်းကောင်းရနိုင်မဲ့တခြားနည်းလမ်းမရှိဘူးလား။ငါတရားပိုးသက်ဆီကိုကြောက်ပြီးပြန်ပြေးကုန်ကြတာထင်နေ။အာဟုတ်ပြီငါဘာလို့မစဉ်းစားမိပါလဲ။တဘာဝရန်သူဆိုတာတရဝတိုင်းမှာရှိတာပဲ။ဒီနားတဝိုက်မှာငါတည်းအများကြီးရှိတယ်။ဒါပေမဲ့လေသမားတွေရဲ့ပိုးသက်ဆီတွေကြောင့်သူတို့မနေကြတာပဲ။အပင်ဖြတ်ပိုးတွေကငါအပင်တွေကိုကောင်းကောင်းဖြတ်စည်းဖို့အခွင့်အရေးရသွားတာပေါ့။အပင်တွေပေါ်မှာသူတို့နေဖို့ငှက်တိုက်လေးတွေစောက်ထားလိုက်မယ်။ဟာတကယ်တဘာဝတဲသီးတွေပဲ။လက်ဆက်ပြီးချိုမချိုဟာမနေ့ကမြို့ထဲကဖောက်တယ်တွေကကျုပ်ကိုတဲသီးတက်တာအလုံး20ပြန်ပေးတယ်သူတို့စစ်ကြည့်လိုက်တော့အသီးထဲမှာပိုးသက်ဆေးပမာဏအရန်များနေလို့တဲ့ဩကျုပ်စီကိုတော့စားတောက်ဆိုင်တွေကအများကြီးမှာကြတယ်အများကြီးမှာအများကြီးပဲဈေးဆိုင်နေနဲ့လက်လိဈေးတွေလည်းကျုပ်စီကအများကြီးမှာကြတယ်။သူတို့ဖောက်တဲ့တွေကတဘာဝတဲသီးကိုအရန်ကြိုက်လို့တဲ့။ခမားလည်းပိုးသက်ဆေးကိုရေရှည်မသုံးသင့်ဘူးထင်တယ်နော်။ကျုပ်လုပ်တဲ့နေ့အတိုင်းသူတို့ရဲ့တဘာဝရန်သူကိုအသုံးချကြည့်ပါလား။ပိုးကောင်တွေကိုဖယ်ရှားဖို့ရွှေပွဲစိတ်တွေမွေးရင်ကောင်းမလားလို့။ပိပိ။ Channel ကအကောင်းဆုံးတဲသီးတွေတွားခူးရအောင်။သမီးအမေကဖေဖေတို့အတွက်ကမ္ဘာအကောင်းဆုံးတဲသီးကိုထိုးပေးမှတေးကြတယ်။ကောင်းလိုက်တာငါကလေးတွေအော်တဲ့အတန်ကိုလည်းနားထောင်ကြမယ်နော်။မတမာတဲ့နီလန်းနဲ့စီးပွားရှာတဲ့သူဟာယာယီသားအကျိုးအမြတ်ရနိုင်ပါလိမ့်မယ်။ဒါပေမဲ့ကို့အကျိုးအမြတ်အတွက်သူတစ်ပါးထိခိုက်အောင်ဘယ်တော့မှမလုပ်သင့်ပါဘူး။
နောက်ဆုံးမှာမကောင်းတဲ့အကျိုးဆက်ရလဒ်ကိုပြန်ခံစားရပါလိမ့်မယ်။စီးပွားရေးလုပ်တဲ့အခါမိမိဖောက်သည်တွေအပေါ်မှာရိုးသားပြီးစေတနာထားသင့်ပါတယ်။